နိုင်ငံတကာအတိုင်းဝိုင်းအနေနဲ့တိုကျိုရုံးတင်စီရင်မှုအပါအဝင်ဒုတိယကမ္ဘာစစ်ကာလအတွင်းအောင်မြင်ခြင်းရလဒ်များကိုပူးရဲကာကွယ်ဖို့နဲ့စစ်ဝါဒမကောင်းတဲ့လမ်းဟောင်းကိုဂျပန်နိုင်ငံပြန်သွားခြင်းကိုတားဆီးဖို့တိုက်တွန်းကြောင်းကုလသမဂ္ဂဆိုင်ရာတရုတ်နိုင်ငံအမြဲတမ်းကိုယ်စားလှယ်အဖွဲ့ယာယီတာဝန်ခံစွန်းလီကဇန်နဝါရီ19ရက်ကကုလသမဂ္ဂမှာကျင်းပတဲ့လူသားမျိုးနွယ်အပေါ်အန္တရာယ်ရှိတဲ့ပြစ်မှုများကျူးလွန်ခြင်းကာကွယ်တားဆီးရေးနဲ့အပြစ်ပေးရေးဆိုင်ရာအထူးကိုယ်စားလှယ်ညီလာခံဖြစ်မြောက်ရေးကော်မတီရဲ့ပထမအကြိမ်အစည်းအဝေးမှာပါဝင်ဆွေးနွေးရာမှာပြောကြားခဲ့ပါတယ်။အဲဒီလိုပါဝင်ဆွေးနွေးရာမှာစွန်းလီကလူသားမျိုးနွယ်အပေါ်အန္တရာယ်ရှိတဲ့အပြစ်တွေကျူးလွန်ခြင်းဟာနိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးကိုချိန်ချောက်တဲ့ပြင်းထန်တဲ့ပြစ်မှုဖြစ်ကြောင်းပြောကြားခဲ့ပါတယ်။အဆိုပါပြစ်မှုကိုနှွေရင်ဘတ်အပြည်ပြည်ဆိုင်ရာစစ်ခုံရုံးနဲ့အရှေ့ပြားအပြည်ပြည်ဆိုင်ရာစစ်ခုံရုံးတို့ရဲ့ဗြိဉ္ဉ်စာတမ်းတွေမှာပထမဆုံးမြင်တွေ့ခဲ့ရပြီးလူသားအသိစိတ်ကျင့်ဝတ်ကိုထင်ဟပ်စေခဲ့ကြောင်းဒုတိယကမ္ဘာစစ်ကာလအတွင်းဂျပန်စစ်ဝါဒဟာတရုတ်အာရှနဲ့ကမ္ဘာတဝန်းရှိပြည်သူတွေကိုနှက်ဆိုင်တဲ့ပြည်ဒုက္ခတွေကိုယူဆောင်လာခဲ့ကြောင်းအခုနှစ်ဟာအရှေ့ပြားအပြည်ပြည်ဆိုင်ရာစစ်ခုံရုံးဖွင့်လှစ်ခြင်း80ပြည့်ဖြစ်ရာခုံရုံးဟာစနစ်တကျစစ်ဆေးစီရင်ခဲ့ပြီးဂျပန်စစ်ဝါဒီရဲ့တရုတ်စတဲ့အာရှနိုင်ငံတွေကိုကျူးကျော်သိမ်းပိုက်ခြင်းနဲ့ပစိဖိတ်သမုဒ္ဒရာစစ်ပွဲကိုစတင်ခြင်းပြစ်မှုတွေကိုဖော်ထုတ်ခဲ့သလိုသက်ဆိုင်ရာစစ်ရာဇဝတ်သားတွေကိုငြိမ်းချမ်းရေးကိုဖျက်ဆီးတဲ့ပြစ်မှုတွေစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်အန္တရာယ်ရှိတဲ့ပြစ်မှုများကျူးလွန်ခြင်းတွေအတွက်ပြည်ထောင်ချမှတ်ခဲ့ကြောင်း၎င်းကပြောကြားခဲ့ပါတယ်။တိုကျိုရုံးတင်စီရင်မှုဟာဂျပန်နိုင်ငံရဲ့ကျူးကျော်မှုဆိုင်ရာရာဇဝတ်မှုတွေအတွက်တမနိပမာတမိုင်းဝင်အထောက်အထားတွေနိုင်ငံတကာရာဇဝတ်မှုဥပဒေဖွံ့ဖြိုးတိုးတက်ရေးမှာဥပဒေဆိုင်ရာရှေ့ပြေးနမူနာဂျပန်ရဲ့နယ်ချဲ့မူဝါဒတွေကိုပြုပြင်ပေးတဲ့ငြိမ်းချမ်းရေးတတိပေးချက်ဖြစ်ကြောင်းစွန်းလီကပြောကြားခဲ့ပါတယ်။နိုင်ငံတကာအတိုင်းဝိုင်းအနေနဲ့တိုကျိုရုံးတင်စီရင်မှုအပါအဝင်ဒုတိယကမ္ဘာစစ်အတွင်းအောင်မြင်ခြင်းရလဒ်တွေကိုပူးရဲကာကွယ်သင့်ပြီးစစ်ဝါဒမကောင်းတဲ့လမ်းဟောင်းကိုဂျပန်နိုင်ငံပြန်သွားခြင်းကိုတားဆီးသင့်ကြောင်းလက်ရှိနိုင်ငံတကာအခြေအနေရှုပ်ထွေးရောရှက်နေပြီးဒေသရင်းပြည်ပခါတွေကြဲကြဲပြန့်ပြန့်ဖြစ်ပွားနေတဲ့နောက်ခံအခြေအနေမှာလူသားတွေကိုအန္တရာယ်ဖြစ်စေတဲ့ပြစ်မှုတွေကျူးလွန်ခြင်းကိုကြိုတင်ကာကွယ်ဖို့နဲ့ပြင်းပြင်းထန်ထန်အပြစ်ပေးဖို့အချိန်အခါဖြစ်ပြီးအရေးပါတဲ့အနက်အဓိပ္ပာယ်ရှိကြောင်း၎င်းကပြောကြားခဲ့ပါတယ်။